không lila lila ngà là Timmy Wee ဒီနေ့ကျွန်တော်ကတော့၃ဘွားမျိုးကံမြင့်ကြီးရွာမှာရှိတဲ့ခေမာဗုဒ္ဓတက္ကသိုလ်ကိုရောက်ရှိခဲ့ပါတယ်။အဲကြောင်မှာဘုန်းတော်ကြီးတွေ၊ဆရာကြီးဆရာလေးတွေနဲ့စာသင်သားတွေကိုဗဇွန်စိတ်ဖက်ရှင်ဟင်းနဲ့နေစုံစက္ကတ်လှူဒန်းခဲ့ပါတယ်။ဗဇွန်ကျော်အာလူးနဲ့ဗဇွန်ဟင်းချမောင်ဟင်းကိုဗဇွန်များများလေးနဲ့ပဲပင်ပေါက်ပဲပြကျော်အခွားသည့်အတိုးမြုံနဲ့စက္ကတ်လှူဒန်းခဲ့ပါတယ်ခင်ဗျာ။အဲ့ကြောင်မှာဆရာကြီးဆရာလေးတွေအပါတရ60ကျော်လောက်ရှိတယ်လို့ကြားသိရပါတယ်ခင်ဗျာဒီအလူလေးကတော့ကျွန်တော်တယောက်တည်းအလူမဟုတ်ဘဲနဲ့ကျွန်တော်တို့မိသားစုတွေကသွားရောက်ပြီးတော့လူရန်ခဲ့တာဖြစ်ပါတယ်ဗုဒ္ဓတက္ကသိုလ်ဖြစ်တာကြောင့်စာသင်သားတွေလည်းအများအများရှိခဲ့ပါတယ်ဘုန်းတော်ကြီးတွေကအဆုံးအလူခံတဲ့အခါတပိတ်ကိုယ်သာအသုံးပြုပြီးတော့ဆုံးအလူခံခဲ့ပါတယ်ဖုန်းတော်ကြီးတွေလူတန်းပြီးွားတဲ့အခါမှာဆရာကြီးဆရာလေးတွေကိုဆုံးကတ်လူတန်းခြင်းဖြစ်ပါတယ်ဖုန်းတော်ကြီးတွေနဲ့ဆရာကြီးဆရာလေးတွေလူတန်းပြီးွားတဲ့အချိန်မှာဆရာလေးတတိလေးတွေကိုဆုံးကတ်လူတန်းมาဖြစ်ပါတယ်ဆရာလေးတွေမှာအငယ်ဆုံးအပါကအသက်3နှစ်ခွဲရာစပြီးရရှိပါတယ်ဆရာလေးတွေကနေဆုံးအလူခံမှုအတွက်တန်းစီနေရခြင်းပဲဖြစ်ပါတယ်ကျွန်တော်ကဆရာလေးတွေနဲ့စကားစမြည်လေးပြောခဲ့ပါသေးတယ်ဘာကြီးဘာကြီးချမ်းရှိတာဆရာဆရာလေးနာမည်ဘယ်လိုခေါ်လဲတချို့ဆရာလေးတွေကတိုင်းရင်းသားလေးတွေလည်းဖြစ်တယ်ရန်ကုန်ရောက်တာလားလဲသိမကြသေးတဲ့အတွက်ကြောင့်မြန်မာစကားကိုသိပြီးတော့ရေးရေးလဲလဲနားမလည်သေးပါဘူးခင်ဗျာဆရာလေးတွေပြီးွားတဲ့အချိန်မှာစာသင်သားလေးတွေကိုလည်းနေ့လယ်စာလူတန်းမှာဖြစ်ပါတယ်စာသင်သားလေးတွေကတနခါလိမ့်နာတာညီညာပြီးတော့ချစ်ဖို့အရန်ကောင်းပါတယ်နာနေရှိပါရဲ့လေးလာလေးလာငါလာတနခါလိမ့်ပြီးတဲ့အချိန်မှာအသက်အကြီးဆုံးကနေအလက်ကနေအငယ်တဆင်ချင်းလိမ့်ပြီးတဲ့စနစ်ကိုအသုံးပြုပါတယ်လို့သူတို့ကပြောပါတယ်ဖိုက်ဆံနေတာဖိုက်ဆံနေတနခါလူလူပြရကိုကိုလာကလေးလေးတွေကလည်းအသက်3နှစ်ခွဲကနေစပြီးတော့ရှိရလို့သိခဲ့ရပါတယ်ခင်ဗျာထိတ်တော့မှာပဲဒီမောက်ကိုပေးလိုက်နော်ဒီွားပြီနော်ဒီွားလို့ရတနခါလေးတွေလိမ့်လာတာဖွေးနေရောဗျစပင်လေးတွေကလည်းချစ်စရာလေးတွေသမီးရောမအားဆောင်တော့ပြီလားမစားရမွေးငါလို့လားအားရပါဟာလို့ပြောလိုက်လေကျက်သွားပြီလားကျက်သွားပြီလားမွေးငါဒါကတော့စပိုးဆောင်ထဲကိုကျွန်တော်ဝင်ရောက်သွားခြင်းဖြစ်ပါတယ်စပိုးဆောင်မှာအများစားအတွက်မွေးငါချက်နေတာကနေကျွန်တော်မွေးငါစားခြင်းနေဆိုလို့စပိုးဆောင်ကအမတွေကကျွန်တော်စားဖို့မွေးငါရှေ့ပဲမွေးငါထည့်ပေးခဲ့ပါတယ်မွေးငါးကလည်းမှွေးပြီးတော့စားလို့အရန်ကောင်းနေတော့ဗျို့မြင်းမြင်းနဲ့တပတ်ကံဝင်မှာပါစားကျင်တယ်လို့တွေးပါလားဘိုက်ပဲအများကြီးပဲဝါခမင်းစားဖို့ဘိုက်ချန်အောင်ပါအားသမားစပိုးတောင်ကအမကြီးလိုက်ရရေးသမုတ်ရေးသမုတ်ရေးသမုတ်ကောင်းကောင်းမှကောင်းကောင်းကောင်းလေမာရမ်နောက်နေတော့လားဆက်နေတော့ပါဘောအခုလားကောင်းလေဘူဝါရီဒါဆီယမ်မာဆီယမ်မာတို့ဘယ်နှစ်ယောက်ရှိရလဲ900ရောအဲ့ဒါဆီယမ်မာပဲ
ယူထားလိုက်တော့အလုံးပြီးသွားတဲ့အချိန်မှာစပိုးဆောင်ကအမတွေကိုနှုတ်ဆက်ပြီးတော့လက်ဖက်ရည်ဖို့ဘာညာအတွက်ကျွန်တော်မုတ်ဖိုးလေးတက်နိုင်သလောက်ပြီးခဲ့ပါသေးတယ်ခင်ဗျာဒီအလူလေးကအလုံးရဲ့အလူဖြစ်တာကြောင့်ကုသိုလ်ထပ်တူလာကြပါစေခင်ဗျာဒီရာသမင်းကျွေးမာလာဒီမှာ